ပြည်သူများအားလုံးပဲမင်္ဂလာပါရှင်။ CNI ရဲ့ social board အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ပတ်မှာလည်းပြည်သူတွေစိတ်နှစ်သက်မဲ့အမှုပညာအကြောင်းအရာတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးတင်ဆက်ပေးမယ့်အကြောင်းအရာကတော့ Squid Game ရဲ့တကယ့်ပြိုင်ပွဲရှိုးမှာပြိုင်ပွဲဝင်နေတဲ့အတူ celebrity တွေလည်းပါဝင်ရှင်ပြိုင်သွားမယ့်အကြောင်းပါ။ Squid Game The Challenge လို့အမည်ရတဲ့ reality show ကိုတော့နောက်နှစ်မှာထုတ်လင်းဖို့မျှော်လင့်ရပြီးတော့ဒီ reality show မှာ celebrity တွေလည်းပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်။နမကြီး celebrity တချို့တောင်ဒီပြိုင်ပွဲအတွက်စည်ရင်သွင်းပြီးသွားပြီဖြစ်ပြီးတော့ celebrity big brother အစီအစဉ်ရဲ့ကြည့်ပွင့်ဟောင်းဖြစ်တဲ့ Pirates Hidden လေးပါဝင်ဖို့စီစဉ်ထားတယ်လို့သိရပါတယ်။ဒီ reality show အတွက်တခြားဘယ် celebrity တွေပါဝင်မလဲဆိုတာကတော့ဆွေးနွေးတော့အောင်မှာဖြစ်တယ်လို့လည်းသိရပါတယ်။ဒီ reality show ကိုတော့ပြီးတိမ်မှာရိုက်ကူးဖို့စီစဉ်ထားပြီးတော့ထုတ်လွှင့်မယ့်ရက်ကိုတော့ Netflix ကအတိမပြုတ်ရသေးပါဘူး။ဒါအပြင်အပိုင်း10ပိုင်းကျော်ပါဝင်မှာဖြစ်ပြီးတော့ဇလန်တွဲလေးကလို့မဟုတ်ပဲပြိုင်ပွဲဝင်တဦးတယောက်မှထိခိုက်ဒဏ်ရာမရရှိဘဲနဲ့ပြိုင်ပွဲဝင်ကစားသမား456ဦးကစုကြေးငွေဒေါ်လာ4.56တန်ရဖို့အတွက်စူးစမ်းရှင်းပြရမှာပါ။နောက်ထပ်တင်ဆက်ပေးမယ့်အကြောင်းအရာကတော့မင်းသားဟင်နရီကာဗေးက The Witcher Season 3 အပီးမှာ Geralt ဆက်ကောင်ကနေထွက်ခွာတော့မယ့်အကြောင်းပါ။ဒီအကြောင်းကိုတော့သူ့ရဲ့ Instagram အကောင့်မှာရေးတင်ထားတာဖြစ်ပြီး Season 3ကတော့ရှင်းနေထဲမှာထွက်ရှိရမှာပါ။ Season 4ကနေစပြီး Geralt ဆက်ကောင်နေရာမှာလီယန်ဟန်စဝော့ကပါဝင်ကြေုပ်ဆောင်သွားမှာဖြစ်တဲ့အတွက်ရှင်းနှစ်ထဲမှာထွက်ရှိလာမယ့် season 3ထဲမှာတော့ Henry Cavill ကို Geralt အနေနဲ့နောက်ဆုံးအချိန်မြင်တွေ့ရမှာပဲဖြစ်ပါတယ်။ Henry Cavill ရဲ့ The Witcher ဇာတ်လမ်းတွဲတွေကနှုတ်ထွက်သွားတဲ့တဲ့တင်ဟာပြည်သက်တွေအတွက်တော့တဲ့တင်ဆိုတစ်ခုလို့ဆိုရမှာပါ။ Netflix ရဲ့ The Witcher ဇာတ်လမ်းတွဲအစမှာကလေးက Henry Cavill က Geralt of Rivia အနေနဲ့ပါဝင်ခဲ့တာဖြစ်ပါတယ်။ဒီဇာတ်လမ်းတွဲဟာ2019ခုနှစ်မှာစတင်ထွက်ရှိခဲ့ပြီးတော့ Netflix အတွက်အရန်ကိုအောင်မြင်ခဲ့တဲ့ဇာတ်လမ်းတွဲတစ်ခုဖြစ်တဲ့အပြင်ချိရှုသူစွမ်းကျင်တွေလည်းချိုးဖျက်ခဲ့တယ်လို့ဝေဖန်ရေးသမားတွေနဲ့ပြည်သက်တွေကပါကြိုက်နှစ်သက်ကြတာပါဒီတော့ပြည်သက်တွေကြည့်လို့ရအောင် The Witcher စာဝင်ကတချို့ကိုဖွင့်ပြပေးလိုက်ပါတယ် When I say hide I have to stay You hide Run အနောက်15ဒီဂရီလောက်အထိအေးခဲနေတဲ့ရေခဲခန်းတစ်ခုထဲမှာဝင်ရိုက်ခဲ့ရတဲ့မီလီရုပ်ရှင်စကားကြီးကြောင့်ခေါင်းဆောင်မင်းသမီးဂျဗီကပူးဟာစိတ်ကျမရေးထိခိုက်ခဲ့ပြီးတော့ဆေးတွေတောက်ခဲ့ရတဲ့အကြောင်းလေးကိုဆက်လက်တင်ဆက်ပေးလိုက်ပါတယ်။ဒီစကားကတော့နိုဝင်ဘာ4ရက်နေ့ကနေစပြီးရုံတင်ပြသနေပါပြီ။ဒီစကားရဲ့ကူးပြီးတဲ့နောက်မှာသူဟာအေးခဲပြီးတော့မောင်မဲနေတဲ့နေရာတစ်ခုမှာပိတ်မိနေတဲ့အိမ်မက်ဆိုးတွေမက်ခဲ့တယ်လို့အကိုက်ခဲပြောက်စေပြင်းပြင်းနဲ့လဲတောက်လိုက်ရတယ်ဆိုပြီးတော့အင်တာဗျူးတစ်ခုမှာပြောပြခဲ့တာပါ။အဲ့ဒီစကားထဲမှာတော့ဂျန်ဗီကမီလီလို့ခေါ်တဲ့သူနာပြူဆက်ကောင်နေရာမှာတရုပ်ဆောင်ထားပြီးသူဟာကော်ဖီဆိုင်မှာပါအချိန်ပိုင်းဝင်လုံနေသူပါ။ဇလန်းကျောင်းရကတော့သူကော်ဖီဆိုင်မှာအလုပ်လုပ်ရင်းနဲ့ရေခဲခန်းနဲ့ပိတ်မိသွားပြီးတော့ကြုံတွေ့ရတဲ့အခြေအနေကိုရည်ကူးထားတာပဲဖြစ်ပါတယ်။ဒီတော့ပြည်သက်တွေကြည့်လို့ရအောင်ထွက်ရှိထားတဲ့ထရေလာလေးကိုဖွင့်ပြပေးလိုက်ပါတယ်။ I live with my father. Papa, cigarette pee rahe hain andar? Nahi to mita diya saboot. Saboot? Kaun sa saboot? Peet mein mukka marenge jhoot bola to. Aap to humko chhod ke Canada ja rahi hain na? Jaiye. Usse bhi koi dur desh hai to wahan chali jaiye. Welcome to Doom's Kitchen. Can I take your order, please? နိုဝင်ဘာ19ရက်နေ့မှာပြသမယ် Netflix ရဲ့ဇာတ်လမ်းတွဲအစ်စ်လေးတစ်ခုအကြောင်းကိုမိတ်ဆက်ပေးခြင်းပါတယ်။အဲ့ဒီဇာတ်လမ်းတွဲနာမည်ကတော့ 1899 ပါ။ဒီဇာတ်လမ်းတွဲရဲ့နာမည်အတိုင်းပဲ1900ခုနှစ်ပြည့်ကံဒီအချိန်ကိုဇက်အိမ်တဲထားပြီးတော့ဇလန်းကျောင်းရကရွှေပြောင်းနေထိုင်သူအချို့ကလန်ဒန်ကနေထွက်လာကြပြီးနယူးယောက်မြို့မှာဘဝတစ်ဆဖို့အတွက်ရေလန်းကနေခီးထွက်လာခဲ့ကြပြီးတော့လူမရှိတဲ့တင်မောကြီးတစ်ခုနဲ့ဆုံမိသွားတယ်။အဲ့ဒီအချိန်မှာပဲသူတို့ရဲ့တင်မောဘော်ကလူတွေဟာထူးထူးဆန်းဆန်းတွေပြုတ်မူလာကြပြီးတော့ကိုယ်ဆက်ရောဂါတစ်ခုလိုမျိုးအားလုံးစီပြန့်နှံ့သွားပြီးဘာတွေဘလို့ဆက်ဖြစ်ကြမလဲဆိုတာကိုရှုစားရမှာပါ။ဒီတော့ထွက်ရှိထားတဲ့ထရေလာလေးကိုအတူတူကြည့်လိုက်ရအောင်ပါ။ Die Bewahrer vor der Urne. Vor all Verdens Falschheit.There must be some kind of way out of here. Say the joker to the thief. မင်းသားဟယ်ရီကသူကိုယ်တိုင်ရေးသားထားတဲ့ကိုတီးဘွားမှတ်တမ်းစာအုပ်ကနေရရှိမဲ့ငွေတွေကိုလှူဒန်းသွားမှာပါ။စပယ်လို့အမည်ပေးထားတဲ့မင်းသားဟယ်ရီရဲ့ကိုတီးဘွားမှတ်တမ်းစာအုပ်ကတော့လာမယ့်ဇန်နဝါရီလမှာထွက်ရှိမှာပါ။အဲဒီစာအုပ်ကနေရရှိတဲ့အမြင့်ငွေတွေကိုလှူဒန်းခြင်းနဲ့ပြည်ထောင်ပရာဟိတလုပ်ငန်းတွေကိုပံ့ပိုးဖို့ဆုံးဖြတ်ထားတယ်ဖြစ်ပါတယ်။စာအုပ်နာမည်စပယ်ကတော့မင်းသားဟယ်ရီနဲ့သူ့အကိုမင်းသားဝီလျံတို့ကိုရင်းညွှန်းနဲ့ဆက်ခံသူနဲ့အယန်းဆိုတဲ့စကားစုကနေဖြစ်ပေါ်လာတာဖြစ်ပြီးတော့အစကနိုဝင်ဘာလမှာထုတ်ဝေဖို့စီစဉ်ခဲ့ပေမဲ့မြေမာကြီးတည်ဆုံသွားခဲ့တာကြောင့်ထုတ်ဝေမယ့်ရက်ကိုဇန်နဝါရီလအထိရွှေ့ဆိုင်းလိုက်တာပါ
ဒီစာအုပ်ကိုတော့ဇန်နဝါရီလမှာဘာသာစကား16မျိုးနဲ့ကဘာတဝမ်းထုတ်ဝေမှာပါ CNI ရဲ့ social voice season ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နောက်ပတ်ဒီမှာလည်းပြည်သက်တွေစိတ်ဝင်စားနိုင်မယ့်အမှုပညာအကြောင်းအရာတွေကိုရွေးချယ်တင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်ကြည့်ရှုပေးကြတဲ့ပြည်သက်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်